ဒီလေပြားအမျိုးသားပေါင်းစည်းရေးအစိုးရဒါလို့ဆိုရင်ဒီကမ္ဘာအင်အားကြီးနိုင်ငံတွေကနေပြီးတော့ထောက်ခံတယ်ဆိုတဲ့သတင်းအကြောင်းအရာဖြစ်ပါတယ်။ဒီ AS တွေကိုနှိမ်နင်းရေးအတွက်ကိုကုလသမဂ္ဂကနေပြီးတော့ကြောတောက်နောက်ခံမှုနဲ့ဖွဲ့စည်းထားတဲ့လေပြားအမျိုးသားပေါင်းစည်းရေးအစိုးရကိုလက်နက်အင်အားထောက်ပံ့ပေးဖို့အသင့်ရှိတယ်ဆိုပြီးတော့အမေရိကန်နဲ့ကမ္ဘာအင်အားကြီးနိုင်ငံတွေကနေပြောဆိုလိုက်ပါတယ်။လီဗျားနိုင်ငံရဲ့အရေးနဲ့ပတ်သက်ပြီးတော့အမေရိကန်အရှေ့လေပိုင်းနဲ့ရုရှားနိုင်ငံတွေကနိုင်ငံခြားရေးဝန်ကြီး12ဦးတို့ဟာဆိုရင်ဒါဗီယက်နာမြို့မှာဆိုရင်ဆွေးနွေးခဲ့ကြတာလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်လီဗျားနိုင်ငံထဲမှာတိုက်ပွဲတွေပြင်းထန်နေတာကြောင့်ပဲအမေရိကန်နိုင်ငံခြားရေးဝန်ကြီးဂျွန်ကယ်ရီနဲ့အီတလီနိုင်ငံခြားရေးဝန်ကြီးတို့ကနေဆွေးနွေးပွဲကိုဦးဆောင်ကျင်းပခဲ့တာဖြစ်ပြီးတော့ကုလသမဂ္ဂရဲ့ထောက်ခံမှုတွေရရှိထားတဲ့လီဗျားအစိုးရအဖွဲ့ဝန်ကြီးချုပ်နဲ့လည်းတွေ့ဆုံဆွေးနွေးခဲ့တာပါဒီမှာဆိုရင်ဒီလေပြားနိုင်ငံအနေနဲ့ပေါ့နော်လက်နဲ့ရောင်းချမှုနဲ့ပတ်သက်ပြီးတော့ပြင်ပထားတာတွေကိုလွတ်ကင်းအောင်ကြိုးပမ်းမယ်ဆိုရင်အင်အားကြီးနိုင်ငံတွေကနေပြီးတော့လက်နဲ့အင်အားထောက်ပံ့မှုတွေပေးသွားမယ်ဆိုပြီးတော့လည်းပဲဒါဂျွန်ကယ်ရီကနေပြောဆိုခဲ့ပါတယ်လေပြားဝန်ကြီးချုပ်ကတော့ဒီတိုက်ပွဲမှာပေါ့နော်ဂျာဝင်တိုက်ခိုက်တာမဟုတ်တဲ့အကူအညီတွေပဲလိုချင်တယ်ဆိုပြီးတော့ပြောဆိုမှုတွေရှိထားတယ်ဆိုပြီးသိရပါတယ်ဟုတ်ပါတယ်မကြသေးခင်ကပဲစစ်သွေးကြွတွေက2015ခုနှစ်ကတည်းကသူတို့တွေထိန်းချုပ်ထားတဲ့စာတီမြို့အနောက်ပိုင်းအဘူဂရိန်းဒေသဒီဒေသကိုဆိုရင်လီဗျားအစိုးရလက်ထဲကနေသိမ်းယူလိုက်ပြီးဆိုပြီးတော့လဲကြေညာထားပါတယ်။လီဗျားအစိုးရကတော့နိုင်ငံထဲမှာရှိနေတဲ့စစ်သွေးကြွပေါင်း 35,000 ကျော်ကိုတော့ခက်ခက်ခဲခဲနဲ့ကိုတိုက်ခိုက်နှိမ်နင်းနေရတဲ့အခြေအနေလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါအခုဆိုရင်ဒါတင်ဆက်ပေးခဲ့တာကတော့ဒီလီဗျားအမျိုးသားပေါင်းစည်းအစိုးရနဲ့ပတ်သက်ပြီးတော့ဒီကမ္ဘာအင်အားကြီးနိုင်ငံတွေကနေထောက်ခံတယ်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။